အလုံးမေးမိလားပါရှင်ကျွန်မကတင်ဆက်သူဟီစေပါဒီနေ့သတင်းကြောင်းအရာလေးမဆက်ခင်ကျွန်တော်တို့ channel လေးကို subscribe လုပ်ပေးကြဖို့လဲမမေ့ကြပါနဲ့ဦးနော်ပထမဆုံးအနေနဲ့တဲလူချီရွာမှာအချမ်းပဲစကောင်းစီကစစ်ချောင်းထုံးမှုကြောင့်ပြည်သူကာကွယ်ရေးဘော့တုံးအူစောင်းခြင်းမှာမဟုတ်မှန်ကြောင်းကိုထိရှိရပါတယ်ရှမ်းပြည်နယ်တောင်ပိုင်းတနူကိုပင်အုတ်ချခွင့်ရတဲ့ကရွာငယ်မျိုးနယ်တဲလူချီရွာတို့အချမ်းပဲစကောင်းစီတည်းမှာယနေ့အော်ဂိုလာ၁၄ရက်နေ့တွင်စစ်ချောင်းထုံးမှုကြောင့်ပြည်သူကာကွယ်ရေးဘော့တုံးအူစောင်းသည်ဟုစေဦးစုလက်အောက်ကန်သတင်းဌာနများကပေါ်ပြနေသီမှာမမှန်ကန်ကြောင်းရွာငယ်အခြေဆိုင် ရေ s, so death, jumped, ာင်ငံမြွနဲ့ပ ीडी နဲ့ဝိုင်းပ ीडी နဲ့ဂျိုးပြူပြောက် जा တက်ဘက် CBGF တို့မှတည်ရပါတယ်။တော်လန်ရေးကလည်းအာကောင်နေတယ်။သူတို့ဆိတ်ကောင်စီလက်ပါစတွေချောက်ဆိုးနေပြီဆိုတော့ဖြီးသူတွေကိုအကြောက်တရား yay တုံးနေတာသတင်း lein တွေဖြစ်နေတာပါလို့ဂျိုးပြူပြောက် जा တက်ဘက်တမ်းမှတာဝင်းရှိသူရေဘော်တို့ကလူငယ်ကစ်ကိုပြောကြားခဲ့တာပါ။လက်ရှိရောင်ငံမြွနဲ့ပ ीडी နဲ့ဂျိုးပြူပြောက် जा တက်ဘက်တို့မှလုံခြုံစိတ်ချရတဲ့နေရာတွင်ရှိနေကြောင်းလည်းတကောင်ကပြောပါဗျ။အကြံပဲဆိတ်ကောင်စီထောက်ကမ်းတီပင်ဒီယာပေပေ voice အမည်နဲ့ ဖေဖော်ဝါရီလမှာကိုရီးယားစာမျက်နှာတွင်အချမ်းမစီအစူမအင်အား၄၀၀ပြည့်စစ်ကြောင်ထုတ်ပြီးတဲလူကြည့်ရတဲ့ YBDF ရွာငန်း BDF မှာပီဒူရေပေါ်၃ဦးချောက်ဆုံပြီးလက်နက်ကိရိယာများတင်စီရမိခဲ့တယ်လို့မနေ့ကသတင်းအမများဖျံချနေခြင်းဖြစ်ပါတယ်။လက်ရှိရွာငန်းမျိုးနဲ့ BDF YBDF နဲ့ဂျိုးပြေပြောက်တက်ပွဲ JPG အဖွဲရှိရေပေါ်များကအထူးကွန်မန်ဒိုပြောက်ကြောတင်းနံမှာပြင်းပြင်းထန်ထန်စီရလေးချင်းမှုများပြုလုပ်နေခြင်းဖြစ်ကြောင်းရွာငန်း BDF မှယနေ့ထုတ်ပြန်ထားပါတယ်။မနေ့ကလည်းအချမ်းမစစ်ကောင်စီအင်အား၂၀၀ဝန်းကျင်ဟာစစ်ကား၅စီးဖြင့်ရွာငန်းမျိုးနယ်ပတ်စစ်ကြောင်ထုတ်နေကြောင်းဒေသခံများထားမှသိရပါတယ်။ ဆလဘီတန်ဆယ်မှာလေပျူရီစကန်ကိုဒရုန်းနဲ့ပုံချခဲ့ရမှာဘယူစော်ဒီခွနယ်ဦးတေဆုံးကြောင်းကိုသိရှိရပြီဒီသတင်းနဲ့ပတ်သက်လို့မပန်ဆယ်လို့ကလည်းတန်ဆယ်မှာကောင်လေးတွေအရန်သိုးတာပဲပျူရိုစကန်ကိုဒရုန်းနဲ့လောက်အောင် ਨੇ အိုးဘာပြောကောင်းမလဲပျူရိုအစမ်းကြောက်သွားတယ်ပြေးပြေးဆိုပြီးခြေဦးတရပြေးလိုက်ကြတာကောင်လေးတွေကဒရုန်းနဲ့မကအကောင်လိုက်တန်းတူလို့ခွနယ်ကောင်ဒွမ်ဒီးဒွမ်သွားကြောင်းယူတော့ယူပဲဒါပေမဲ့အသိငယ်တယ်ဆိုတာအခုလို့ရေးသားလောင်မြောင်ထားတာကြောင်းသူမရဲ့၎င်းပို့စ်အောက်မှာလဲတက်တောက်ခံသူများလာရောက်လောင်မြိုက်နေကြတာကြောင်း စကွီဒ်ထွန်းရဲ့အကြောင်းသတင်းလေးအ송တက်နေတာတောင်ကိုရေးတဲ့ပို့စ်အော်မှာဘောမားတွေကလာမန်းတော့ယုံလာတဲ့မြို့ရင်လမ်းစိပေးမယ်စ gain နဲ့တွားကြည့်မလားဆိုတော့စကဲမေးမရတော့ဘူးယူရိုကလည်းဒိုးမားကယုံစီချင်တဲ့စေတနာနဲ့ဟာတပါတဲ့ပတ်မသွားလဲမနေဘူးမလားဆိုတာတေသောတိုက်ထားပြန်တာပဲဖြစ်ပါတယ်ဒီသတင်းချောင်းရလေးတွေကတော့တလောက်ပါပဲရှင်အားလုံးပဲကိုစစ်နေပြအချမ်းမှချန်သာကြပါစေရှင်